ချို့သတင်းတွေကဖျားသခင်က secret agency လုံးရှိတယ်သတင်းမပေါက်ကြသေးဘူးဒါပေမဲ့မရဏနိုင်ငံတည်တယ်ဒီကာလတင့်ကို favor ပေးမဲ့အချိန်ဒီကာလတင့်မျက်နှာသာပေးမဲ့အချိန်ဒါကြောင့်သူတို့ plan ဆဆွဲတယ်အချို့ပြဿနာတွေကအလကားရောက်လာတာမဟုတ်ဘူးအချို့ပြဿနာတွေကတင့်ကိုချီးမြှောက်ဖို့စိတ်ကူးယဉ်နေတဲ့ဟာတွေရှိလို့တင်နဲ့ပတ်သက်ပြီးထိတ်ဆုံးပို့ဖို့စိတ်ကူးယဉ်နေတာတွေရှိတယ်တင်နဲ့ပတ်သက်ပြီးထိတ်ဆုံးပို့ဖို့တရားစိတ်ကူးယဉ်နေတာပြီအဲ့ဒီစိတ်ကူးရှင်တို့ရန်သူအားစီတာပြီအဲကြောင့်ကြီးစွာသောတကားဖွင့်လျက်ရှိတယ်သို့တော်လည်းစီတာသောသူအများရှိကြတယ်သင်နဲ့ပတ်သက်ပြီးတော့ဘုရားသခင်ကအကောင်းဆုံးကြံစည်နေပြီအချို့ပြဿနာတွေကသင်မှားလို့ကြုံရမှာသင်ပရိုမိုးရှင်းပေးတော့မှာမလို့ကြုံရတာအချို့ပြဿနာတွေကပရိုမိုးရှင်းကိုတားတဲ့ပြဿနာတွေအဲ့ဒီပြဿနာတွေဟာအရင်စာမေးပွဲအတွက်ဖြစ်ရတာဟုတ်အဲ့ဒီပြဿနာတွေက next level အတွက်ဖြစ်ရတာအရင်စာမေးပွဲဆိုတာဘာလဲ restoration အရင်ကဟာတွေဆုံးရှုံးနေပြန်ရတယ်နောက်တစ်ခါပြန်ရှုံးနေပြန်ရတယ်အဲ့ဒါ restoration အမေဘုရားသခင်ကတင့်ကိုဆုံးရှုံးတာကိုပြန်ရတဲ့တသက်ခံချက်ထဲမှာဘုရားမထားခဲ့ခြင်းဘုရားသခင်မရဘူးသေးတဲ့ level breakthrough လို့ခေါ်တယ် breakthrough level ကိုသွားဖို့အတွက်မသွားဘူးတဲ့ level ကိုအုပ်ချုပ်ဖို့အတွက်ဘုရားရှင်ကတင့်ကိုဒီနေ့စာမေးပွဲဖြေခိုင်းတော့မယ်ဒီကာလတင့်ဖြေတဲ့စာမေးပွဲတွေကအဟောင်းနဲ့ပြန်သွားဖို့မဟုတ်ဘူးဒီကာလတင့်ဖြေတဲ့စာမေးပွဲတွေက level အတွက်ကိုတက်ဖို့စာမေးပွဲခရီးစဉ်အတွက်ကိုစားဖို့စာမေးပွဲနေပြည်အတွက်ကိုသိမ့်ဖို့စာမေးပွဲဒီတစ်ခါတိုက်မှာဟောင်း